ui pang dia tong se bo dia tong se ya ni pio ko pang cha da mu ye ta thau be taw da no tu dai de na thau mo ho ko mu le len pio tet de tu so bu ye coffee lo ma chai bu ko si len ye lo so pio ai chai ma le chaw na de pian yu jin na sait the ya ni ti la eh ma chai yin chai dai lu ba kwa pe chin na bo no thau taw de chei ma nya so le nen nen cha cha ai pio de da mae yi yo ro a yin po yo pon man taw ni ye ha that ko ko yi ro po taw ya po taw ro bu kaung na bo no coffee le chai twa de a ko haw le bu yi jaw le jaw nya pi me ko a taw twa au jaw le jaw nya pi me bu yi ko rai le yai pi me no so pi yo eh to ti cha le ကျွန်တော်အနေနဲ့ဆိုတရက်ကို2ခွက်3ခွက်လဲတောက်တယ်ဘာမှမဖြစ်ဘူးပေါ့နော်အဲ့တော့ तू က zero sugar zero cholesterol ဖြစ်တဲ့အကြောင်းမို့လို့ခုမှနော် तू တောက်တာတောက်နေတာ zero sugar လားခုမှမေးတယ်အဲ့တော့တရားမပါရတဲ့အကြောင်းမို့လို့လူကြီးမိဘတွေလည်းတိုက်လို့ရတယ်စီးချိုသမားတွေလည်းတောက်လို့ရတယ်ညာသားဖြစ်ကကျွန်တော် product တွေကိုတောက်ပြီးလို့ကြိုက်ပြီးတော့ပဲယူရောင်းတဲ့လူတွေများကြတယ်ခင်ဗျာနော်ရဲအမှတော့ပိန်စည်းရှိရဲ့အဲတော့စိတ်ထဲမှာသူပြီးမယ်ဆိုတဲ့အချိန်မှာကော်ဖီလို့မထင်တာပိန်စည်းစေးပေါ့နော်စေးလက်ထက်ရောက်လာတဲ့အချိန်မှာအော်ကော်ဖီလားပေါ့ကော်ဖီလားဆိုကိုကကိုယ့်ရဲ့ feeling အတိုင်းကိုကလည်းပုံမွေလည်းလင်းပြောတတ်တဲ့သူဆိုဘူးရကော်ဖီလို့မကြိုက်ဘူးကိုစီလင်းရဲ့လို့ဆိုပြီးတော့အဲ့အချိန်မှာလေကျွန်တော်လေပြန်ယူနေတာစိတ်ထဲကနေသိလားအဲမကြိုက်ရင်ကြိုက်တဲ့လူပဲကွာပေးချင်တာပေါ့နော်ဒါမဲ့လေအားနာလေကဲနေပါစေတော့ဆိုတော့တပူတော့လို့ပလုံသွားပြီးတော့အိမ်ရောက်ရင်ကြောင်ထိုးတဲ့တဲမှာပါတော့မှာအဲ့ချိန်မှာအရန်ပိန်ချင်တယ်ရောကဲဘူးပေါင်းကပိန်ချင်တဲ့စိတ်စားလေမင်းကလေးမှာအရန်ဖြစ်တယ်သိလားအရန်ဝရတော့လေကဲဘူးပေါင်းကမကြိုက်လေစေးအနေနဲ့ပဲပေါ့နော်ငါတောက်ကြည့်လိုက်မယ်ဆိုပြီးတော့ဘူးဖြော်ပြီးတော့တစ်ခါတောက်ကြည့်လိုက်တဲ့ချိန်မှာဟဲ့အဲ့လိုတော့ဖြစ်မနေဘူးတော့အဲ့အဲ့လိုလေလင်းသွားပါတော့ဘာလို့မကြိုက်ဆိုအမအရင်တော့ပြောတယ်ရင်တုံမာတော့ညာအိမ်မပြောဘူးဟုတ်တယ်အဓိကဘူးရအိမ်မပြောတဲ့တဲ့သူတွေမှပါတယ်လုံးဝအိမ်မပြောအချိန်ကိုထားပါတော့ကိုစနေနေ့လောက်အိပ်ဖို့အတွက်ဆိုဘူးရအရန်စူးစမ်းပြီးအိပ်ရတာပေါ့နော်အဲ့ဒါဆိုတော့ coffee တောက်လိုက်ရင်လည်းအဲ့လိုအိပ်မပြောမှလည်းဆိုရဲအခုချိန်ဒီလေကိုစင်လေးကိုပြောတော့ဘူးနှစ်ထုပ်တော့မတောက်ဘူးအိပ်ညာအိပ်မပြောမှဆိုလို့ဆိုတော့ကိုကမဟုတ်ဘူးတောက်ကြည့်တောက်ကြည့်အဲ့လိုမဖြစ်ဘူးဆိုရဲအချိန်မှဒါမှမဟုတ်ဘူးကိုဘူးရကြတာထုတ်သေးနေ ਉਹ ပဲဘူးကြသွားတာလေဟုတ်တယ်လေမကြီးကားလေးကိုတက်လေးရရှိတော့ကြသွားဆိုတော့အကိုဘူးဟိုအရန်လဲဟိုပင်ပားနေတဲ့ဟာမျိုးမလို့ခြင်းအောင်လေအဲ့တော့အခုပြောတဲ့ဟာမျိုးအခုချိန်ဒီကိုကြီးမလို့ရသေးဘူးနှစ်ထုပ်ဆိုရဟာမလို့ရသေးဘူးဒါပေမဲ့အကိုကကျတော့ဘာပြောလဲဆိုတော့မနက်ဆိုရင်တောက်ပြီးတော့ပိုးကြီးတောက်တဲ့ဒီ၄နိုင်လောက်ပေါ့နော်သမင်းစားချိန်၄နိုင်၅နိုင်လောက်တခုတောက်ခိုင်းတာဒါပေမဲ့ပိုးကြီးကကျတော့၁၇နိုင်၁၂နိုင်လောက်မှတောက်လိုက်တယ်သမင်းကစားတာနောက်ကျသွားပေါ့နော်နောက်ကျသွားတဲ့အတွက်တော်တော်စင်ပြေတာပိုးကြီးတထုံနဲ့တထုံနဲ့ကိုပဲပိုးကြီးကခြေနဲ့ခြေနဲ့နှစ်သိမ့်နေရပေါ့နော်ဘယ်လိုပဲဖြစ်ဖြစ်ဦးစင်းလေးကတထုံနဲ့ဆောင်ပြီးအဲ့တော့လက်ဆောင်ပြီးရဲ့ကာချန်အခုလိုဘွေးကြသွားတယ်ပေါ့နော်ဘွေးကိုပြီးဦးဆိုအဲ့ဘေးဘွေးမှာစိန်ပေါက်ပေါက်ရုပ်ရှင်ပရက်ရှူအဲ့အဲ့မှာအဲကြသွားတယ်နော်လူအဲ့မှာပြောတာဟေးဘွေးကြိုက်တယ်အဲ့တော့ကော်ဖီကိုလည်းကြိုက်သွားတယ်အခုဟောင်းလည်းဘွေးကြော်လဲကြော်ညာပြီးမယ်ကိုကတောက်သွားအောင်ကြော်လဲကြော်ညာပြီးမယ်ဘွေးကိုယ်တိုင်လည်းရိုက်ပြီးမယ်နော်ဆိုပြီးတော့အဲသူတိချာလေးအဲ့နေ့ကပြောတယ်အဲ့နေ့ကဥဆွေနေတော်တွေ့သေးတယ်ကျွန်တော်နေ့ကပေါက်ပေါက်ပေါက်ဖောက်နေရအဲ့အဲ့ကြောင့်ပြောနေတာဘွေးပေါင်130ပေါ့130ရာနေပြီးတော့9ပေါင်ကြာတောင်ဘူးရဲ့တထုပ်ပဲတောက်တာနော်သူတိုက်တယ်နှစ်ထုံးမဟုတ်ဟုတ်ကဲ့အနုပညာရှင်တွေဆိုလို့ရှိရင်မခင်စာကြီးကျော်နောက်ပြီးတော့စူပန်ထရာချယ်ရီသင်ကိုညီနန္နာဒီဇိုင်နာဆိုတော့ရတူပြီးတော့မေထုတ်ခေါင်မပိုးကြီးပေါ့နော်လောလောဆယ်သူတို့ကတော့ကျွန်တော်တို့ဒီချာလေးတောက်ထားပြီးပြီးတော့ဒီချာလေးကြောင်ညာရိုက်ထားပြီးတဲ့အနုပညာရှင်တွေပေါ့နော်ပြီးတော့ရေသနာမိုင်းညီမလေးကလည်းကိုတောက်နေရယ်သူလည်းပြီးလို့ရှင်ရိုက်ပေးမယ်ဆိုပြီးပြောထားပါအဓိကကကျွန်တော်ကြောင်ညာအနေနဲ့ကတီးတန့်ရင်ကြောင်ညာရိုက်ချင်တာမဟုတ်ဘူးဒီ product ကိုတကယ်တောက်ပြီးတော့တကယ်ပိန်သွားပြီးတော့သူတို့ကိုယ်တိုင်ကလူလူလားလားနဲ့ရိုက်ချင်တယ်လို့ပြောတဲ့လူပဲကျွန်တော်ဒီ today coffee တော့ရိုက်တာပေါ့နော်မပိုးကြီးဆိုလို့ရှိရင်ကျွန်တော်ကစပြီးအမရေရိုက်ပြီးပါတော့ပြောတော့မဟုတ်ဘူး။ तू ကစိန်ပေါက်ပေါက်ရုပ်ရှင် pressure မှာလာပြီးတော့ရိုက်ပြီးမယ်ရိုက်ပြီးမယ်ဆိုတော့အော်ရိုက်ပြီးမယ်ဆိုတော့ကောင်းတော့ပျော်တာပေါ့နော်။ဒါပေမဲ့အမနေရောထပ်တောက်လိုက်အောင်တောက်ပြီးတော့မှရိုက်မယ်ဆိုပြီးတော့မှအဲဒီနေ့ तू လည်းရန်ကုန်မှာရှိတဲ့အားရရလေးကျွန်တော်တို့ကတိုင်ပင်ပြီးတော့ဒါရိုက်ဖြစ်သွားတာပါ။အဓိကတော့ကျွန်တော်ကိုယ်တိုင်တင်သွင်းထုတ်လုပ်ထားတဲ့ product ဖြစ်တဲ့အခါပေါ်မှာပရိသတ်တွေအကုန်လုံးအာမခံချက်အပြည့်အဝပေးနိုင်တယ်ပြောတဲ့အတိုင်းမှန်မှန်ကန်ကန်တောက်မပိန်ရင်ပတ်စံကျွန်တော်ပြန်အမ်းပေးတယ်အဲ့လောက်တိကျွန်တော်အာမခံတယ်ပေါ့နော်အခုဒီဟာကိုတောက်ပြီးတော့ပိန်သွားတဲ့လူတွေကကိုယ်စလဲယူပြီးတော့ပြန်ရောင်းကြတာအဲ့ဒီခါကြလို့ရှိရင်လည်းသူတို့က confidence ရှိနေကြပြီပြီးခဲ့တဲ့3ရက်လောက်ကဆိုရင်မြင့်ကြီးနာကတောက်သုံးတဲ့အမတယောက်ဆိုလို့ရှိရင်သူကဒီ coffee တောက်ပြီးတော့ပေါင်20ပိန်သွားတယ်နလာအတွင်ပေါ့နော်ပြီးတော့သူဒီအသေးစီဖုံယောဂရှိတဲ့အတွက်ကြောင့်မို့3လတခါဆရာဝန်ပြနေရတဲ့လူတယောက်အနေနဲ့ဒီဟာကိုတောက်ပြီးတော့ဆရာဝန်သွားပြအချိန်မှာအသေးစီဖုံမရှိတော့ဆိုဆရာဝန်ကအဖြေပေးလိုက်တဲ့အခါမှာအရန်ပျော်ပြီးတော့သူအခုဆိုလို့ရှိရင်
နေစီနားမှာကိုစလဲယူပြီးတော့အခုဒါကိုပြန်ဖြန့်ပေးနေအဓိကကတော့ तू ကဟိုဖိုမာဆိုလို့ရှိရင်ကြောက်စင်းရောင်းဝယ်လုပ်တယ်တဲ့ဒါပေမဲ့လည်းဒီ product ကိုဘာလို့ရောင်းပြီးခြင်လဲဆိုတော့ तू ပိန်သွားတယ် तू ကျမ်းမာသွားတယ်အဲ့အတွက် तू ရဲ့ဆွေမျိုးတွေတငယ်ချင်းတွေတွေ့သွားကြော်ညာပေးတယ်ကြော်ညာပေးပြီသူတို့ကတောက်ချင်တယ်ဆိုရင်ရောင်းစရာပစိရ product ကမရှိဘူးဆိုတော့မြေကြီးနားဆိုရန်ကုန်နဲ့အရန်ဝေးတယ်အခုလိုမျိုးပစိတဲရတဲ့ပို့ရတာအရန်ခတ်နေတဲ့အချိန်မှာ तू ကလူတွေအကုန်လုံးသူတို့ကြမ်းမာစီခြင်းနဲ့လှစီခြင်းနဲ့ပိန်စီခြင်းနဲ့စိတ်နဲ့အဲ့ဒီမှာဆိုလို့ရှိရင်အခုယူပြီးကိုယ်စလဲရောင်းပေးနေအများသားဖြစ်ကကျွန်တော် product တွေကိုတောက်ပြီးလို့ကြိုက်ပြီးတော့ပဲယူရောင်းတဲ့လူတွေများကြတယ်ခင်ဗျအဲ့တော့ရောင်းတဲ့လူတွေကျွန်တော်အာမခံချက်ပေးတယ်တဖားနေစပြီးကိုယ်စလဲယူလို့ရယူသွားဒီတဖားကိုနှစ်လားတိတိရောင်းလို့မကုန်ရင်ပြန်လာပြီးကျွန်တော်ပြန်ဝယ်ပေးမယ်အဲ့လောက်ထိကိုကျွန်တော်ကအာမခံတယ်ဘာဖြစ်လို့ဆိုတော့ကျွန်တော်ပစီကတောက်တဲ့လူတွေကပြန်ပြန်မှားကြတယ်စိုက်ဖက်လုံးဝမရှိဘူးကျွန်မပါဝင်ကျွန်မပါဝင်ဒီကတော့ဘိုးရပေးတယ်ပြောရတာဒီကတော့တကူရေးတော့များများတောက်ပြရတယ်ရေငတ်တဲ့စိတ်တော့ဖြစ်တယ်ကျွန်တော်တော့ဘာ cipher မှမဖြစ်ဘူးညာပဲလေဘိုးကြီးအိပ်ပြောတယ်အဓိကဘိုးကြီးကမအိပ်ပြောတဲ့သူဆိုတော့လေတချို့တွေတွေကရှိရဲကွာဒီလားအိပ်မပြောတဲ့ယောဂါလည်းစိုးတယ်တကယ်တမ်းပြောမယ်ဆိုရင်လေအဲ့လိုတော့မဖြစ်နေဘိုးကြီးတထုတ်တောက်တဲ့အချိန်မှာညာဆိုလဲနည်းနည်းချာချာအိပ်ပြောတယ်ဒါပေမဲ့ရေတော့အရင်ဘိုးကြီးပုံမှန်တောက်နေတဲ့ဟာထက်ကိုကိုကြီးတော့ပို့တော့ရတယ်ပို့တော့တော့ပူကောင်းတာပေါ့နော်ပြောမယ်ဆိုရင်ပေါ့နော်ရေဝင်တာဆိုတော့လေအဓိကကတော့မပို့ရဲ तू ကစီးသွားပြီးတော့အစီကျပေးတာတချို့အစီကျကော်ဖီတွေကဝင်းသွားပြီးတော့အစီကျတာမျိုးဆိုတော့ကျွန်တော်တို့ကအလုတ်လုတ်ကားတွေသူကခီးတွေသွားမယ်အခုအမတချင်းတွေသွားဆိုတယ်နေသွားရင်လည်းဘိုက်နာတယ်လမ်းမှာပဲနားသွားပြီးတော့ခြုံတုံးမလားခြုံတုံးမလားအဲ့လိုမဖြစ်နိုင်ဘူးလေအဲ့တော့ရှူးပေါက်ပြီးတော့သွားတာဆိုတော့ရှူးကြတော့ဘယ်နာပြည့်ပေါက်လို့ရအဆင်ပြေလေအဲ့ခါကျတော့ဒါဟာအစီကျကော်ဖီအနေနဲ့ရေများများတောက်နိုင်လေးလေးပိန်လေးလေးဖြစ်တဲ့ကြောင့်မလို့ရေလေးများများတောက်ပေးပါအစာမစားခင်နေ့လယ်စာမစားခင်အချိန်တစ်ချိန်မှာတောက်တဲ့နဲ့ဒါမှမဟုတ်ညဆိုလည်းညစာမစားခင်အချိန်တစ်ချိန်မှာတောက်တဲ့ကျွန်တော်ဆိုရင်တော့ညာအိတ်တော့မယ်ဆိုရင်လည်း17နိုင်22နိုင်လည်းစိတ်ထဲမှာတောက်ချင်ထားတောက်တာပဲကျွန်တော်အနေနဲ့ဆိုတရက်ကို2ခွက်3ခွက်လည်းတောက်တယ်ဘာမှမဖြစ်ဘူးပေါ့နော်အဲ့တော့ तू က zero sugar zero cholesterol ဖြစ်တဲ့အကြောင်းမလို့ခုမှနော် तू တောက်တာတောက်နေ zero sugar လားခုမှမေးတယ်အဲ့တော့ကြားမပါရတဲ့အကြောင်းမလို့လူကြီးမိဘတွေလည်းတိုက်လို့ရတယ်စီးချိုသမားတွေလည်းတောက်လို့ရတယ်ဒီ coffee လေးကအနားလည်းတော်တော်မှုရ coffee ကြိုက်တဲ့သူတော်တော်ကြိုက်မှာ